သူ့နာမည်ကတော့ Sky မှာသူတက်နေတဲ့ထက်တန်းကျောင်းမှာတော့အရှုံးသမားတစ်ယောက်ဖြစ်ပြီးအတန်းမော်ဂျုံရဲ့အနိုင်ကျင့်တာကိုအမြဲခံနေရပြီးဒီကြောင်လုံးကယွန်းကြောက်နေရတဲ့ဂျုံဟာ Sky ကိုနှိပ်စက်နေပေါင်းစုံနဲ့အနိုင်ကျင့်တတ်ပါတယ်။တခါဆိုရင်တငယ်ချင်းချင်းထိုးကိုင်းကလဲကျနေတဲ့ Sky ကိုသေးနဲ့ပန်းကအနိုင်ကျင့်ခဲ့တယ်လို့အိမ်သာခွက်ထဲမှာလည်းအသက်ရှူကျတဲ့ထိရေးနစ်ပြီးတော့နှိပ်စက်ခဲ့ပါတယ်။ဒီလိုအနိုင်ကျင့်တာကိုအမြဲခံနေရတဲ့ Sky ကတော့ online ပေါ်မှာနာမည်ကြီးနေတဲ့ Nano ဆိုတဲ့ main ကလေးကိုအသေးအံလိုက်ရှာနေပါတယ်။အကြောင်းရင်းကတော့ Nano ကအမှန်တရားဘက်ကရက်တည်ပြီးအနိုင်ကျင့်တဲ့သူတွေကိုလက်စားချေပေးတယ်လို့ဖြစ်ခါတနေ့သူ့စီလာပြီးကုညီလက်စားချေပေးဖို့မျှော်လင့်နေပါတယ်။တရက်အကြောင်းကိုလာတဲ့လမ်းမှာကြောပေးထားတဲ့ကျောင်းသူတယောက်ကိုနန်လိုထင်ပြီးလမ်းခေါ်လိုက်ပေမဲ့ဒီဇိုင်းတယောက်သာဖြစ်နေခဲ့ပါတယ်။ညရောက်တော့ Girl from Nowhere ဆိုတဲ့အကောင့်ကနေသူ့ကိုတွေ့ချင်လို့လာလို့စားဖို့ထားပြီးနန်လိုထင်ပြီးရင်ခုန်သွားတဲ့ Sky ကိုထပ်ပြီးတော့သူ့ကိုတယောထားတဲ့ပုံကိုပို့လာတဲ့အတွက်အကောင့်ဘလော့လိုက်ပါတယ်။နောက်ရက်မှာတော့စာမေးပွဲမှာသူ့ကိုစာမပြတဲ့အတွက်တုံညာပဲရခဲ့တဲ့ဂျုံက Sky ကိုသူ့နောက်လိုက်နှောင်းတဲ့ပေါင်းကအကြက်ကင်နေပြီးလဲကျသွားတဲ့အထိထိုးကအခွင့်အရေးထပ်ပေးတဲ့အနေနဲ့စီရင်ခံစာကိုတခြားသူတွေထက်အမှတ်ပိုရအောင်ရေးပေးရမယ်လို့ပြောကထွက်သွားပါတယ်။ Sky ကတော့ဘာမှပြန်မပြောနိုင်ပဲနာကြီးငယ်ရည်သာကျနေရပါတယ်။ညရောက်တော့ဒဏ်ရာတွေနဲ့ရေချိုးနေတဲ့ Sky က Nano ဆိုတာအလက်က social မှာနာမည်ကြီးနေတဲ့ကောလာဟာလာတစ်ခုဖြစ်ပြီးတော့ဂျုံပြောတဲ့အတန်းသာလှုပ်လို့ဆိုတဲ့တငယ်ချင်းဖြစ်သူရဲ့စကားကိုပြန်နှားကြောင်နေပြီးဂျုံနဲ့ဆက်ခသမျှကိုပြန်တွေးနဲ့နာကြီးနေခဲ့ပါတယ်။နောက်ရက်မှာတော့ locker ဘေးမှာအတင်းဆောင်နေတဲ့ဂျုံကသူရေးထားတဲ့အစီရင်ခံစာပေးလိုက်ပြီးစာထဲမှာအတန်းမိုင်ဆီယာမကိုဆဲဆိုထားတဲ့စာတွေပါနေခဲ့ကအဲ့ဒါတွေကိုမသိတဲ့ဂျုံကတော့အကျဉ်းတန်းကြီးကျဉ်တတ်နေပြီးအစီရင်ခံစာကိုသွားထပ်ပါတယ်။ဂျုံတရားကတော့ကြောက်အောင်ကြီးရုံးခန်းကိုရောက်သွားပြီးအိမ်ကိုလည်းတိုင်ခံလိုက်ရပါတယ်။တကယ်တော့ဂျုံရဲ့မိသားစုကလူကုန်တဲ့အတိုင်းဝိုင်းကဖြစ်ပြီးအဖေဖြစ်သူဟာရွေးကောက်ပွဲဝင်ပြိုင်မဲ့ယာရုကြီးတဲ့ကတယောက်ဖြစ်သူတို့ညီမဖြစ်သူဟာလည်းထူးချွန်သူဖြစ်ပြီးအဖေဖြစ်သူရဲ့ရွေးကောက်ပွဲကိုလည်းပါဝင်ကူညီမဲ့သူဖြစ်ပါတယ်။ဂျုံကတော့တမိသားစုလုံးမှာအသုံးမကျဆုံးဖြစ်ပြီးညစာစားပြီးတဲ့အချိန်ခန့်ခင်ဖြစ်သူဟာဂျုံကိုစတိုကန်တစ်ခုကိုခေါ်လာပြီးအသုံးမကျတဲ့သူမို့လို့တောင်းပန်စရာမလိုဘူးပြောကရိုက်ခံဖို့ဘဲဘက်လာညာဘက်လာရွေးခိုင်းခဲ့ပါတယ်။ကျောင်းစာရေးဖို့ညာဘက်လက်ကိုရိုက်မခံခြင်းတဲ့ဂျုံဟာဘဲဘက်လက်ကိုထိုးပေးလိုက်ပေမဲ့ဖခင်ဖြစ်သူကတော့ညာဘက်လက်ကိုအတင်းဆွဲပြီးစိတ်လိုက်ကွက်နဲ့စတိုက်ထုကအပြစ်ပေးနေခဲ့ပါတယ်။နောက်ရက် Sky တယောက်အတန်းထဲမှာထိုင်နေတဲ့အချိန်ဂျုံကရောက်လာပြီးပခုံးကိုပုတ်သွားတာကြောင့်သူအစော်ခံရတော့မှကြိုးသိနေတဲ့ Sky နဲ့တုံးလုံးနေခဲ့ပါတယ်။ညနေကျောင်းဆင်းတဲ့အချိန်မှာတော့အနိုင်ကျင့်ခံရမှသိနေတဲ့ Sky ကဂျုံနဲ့ဝေးရကိုထွက်ပြေးလာခဲ့ပါတယ်။ကားပါကင်တစ်ခုရောက်လာတဲ့အခါမှာတော့ကားတစ်စီးနောက်မှာပုန်းနေခဲ့ပါတယ်။နောက်မှာရောက်နေတဲ့ခွေးလေးကိုအတန်မထွက်ဖို့တားနေရပြီးအဲ့အချိန်မှာဂျုံတို့ကနောက်ကနေပေါ်လာခဲ့ပါတယ်။ဖခင်ဖြစ်သူကသူ့ရဲ့လက်ကိုထုခဲ့တဲ့ပုံစံအတိုင်းဂျုံက Sky ကိုပြန်လုံးချင်နေမှန်းသိတယ်။ဂျုံရဲ့နောက်လိုက်တစ်ကောင်ကကားတစ်စီးပေါ်ကနေတလုံးကိုယူပေးကဖားနေခဲ့ပြီးဂျုံကလည်းအလိုက်သိတဲ့ကောင်စောကချီးကျူးနေပါတယ်။အဲဒီနောက်မင်းရဲ့နောက်ကခွေးကိုဓာတ်နဲ့ထုမလားဒါမှမဟုတ်ငါမင်းကိုနှိပ်စက်ရမလားလို့မေးလိုက်တာကြောင့်ခွေးလေးဘက်ကိုလှည့်လိုက်ပေမဲ့တကယ်တမ်းမှာကဂျုံကိုပြန်တိုက်တာပဲဖြစ်ပါတယ်။စိတ်တူသွားတဲ့ဂျုံလည်း Sky လက်ကိုဖမ်းလိုက်ခါနောက်လိုက်နှစ်ကောင်ကတော့ Sky ကိုမြေပေါ်လဲချပေးထားလိုက်ပါတယ်။အဲဒီနောက်သူ့ဖခင်လောက်ခဲ့တဲ့ပုံစံတိုင်း Sky ရဲ့လက်ကိုကျဉ်းနဲ့ကြီးထုနှက်နေပေမဲ့မကျဉ်နဲ့နိုင်သေးတဲ့ဂျုံဟာ Sky ကိုစတိုကန်တစ်ခုတည်းခေါ်လာခဲ့ပါတယ်။အဲဒီနောက်ကျိုးနဲ့တုတ်ထားပြီးဒီကိုလုံးကိုချွတ်ကာမှတ်တမ်းဗီဒီယိုရိုက်ကူးနေစဉ်ဂျုံကတော့စစ်လိုက်တော့ခါမင်းမိန်ကြီးအရသာခံနေပါတယ်။ဒီလောက်နဲ့အားမရသေးတဲ့ဂျုံကလက်ထက်ကမိချစ်ကိုပြစ်ပေးလိုက်ပြီးငယ်ပါကအမွှေးကိုမိရှို့ခိုင်းလိုက်ပါတယ်။ဂျုံရဲ့အမိန့်ကိုမလွန်ဆန်တဲ့နောက်လိုက်နှစ်ကောင်ကလည်းမိချစ်ကိုချစ်ကအမွှေးတွေကိုမိရှို့နေပြီး Sky ကတော့နာကျင်မှုနဲ့ပူလောင်မှုတံကိုငရဲကြသလိုခံစားနေရပါတယ်။အဲဒီနောက်ဂျုံတယောက်နောက်တစ်ခါသူ့ကိုလာရှုပ်ရင် Sky ရဲ့ဗီဒီယိုဖိုင်နဲ့အဆက်ခွဲပြီးနေတိုင်းမျက်နှာမပြရအောင်လုပ်ပြမယ်လို့ပြောကအဲ့လိုမဖြစ်ချင်သူ့အမိန့်ကိုနာခံမလားသိမလားဆိုရွေးချယ်ဝင်ပေးလိုက်ပါတယ်။ဂျုံထွက်သွားတဲ့နောက်မှာတော့ Sky ကတော့နန်နိုသားတကယ်မရှိခဲ့ရင်သူ့ဘဝတည်သွားတာပိုကောင်းတယ်လို့တွေးပြီးမိဘတွေအတွက်တည်တန်းစာရေးကဆိုရှယ်မီဒီယာမှာလည်းနန်နိုတကယ်ရှိခဲ့တယ်လို့ယုံခဲ့မိတယ်သူပဲမှားတာပါလို့ post တင်ပြီးတက်သေးဖို့ကြိုးစားခဲ့ပါတယ်။အဲ့ဒီချိန်မှာကောင်းကင်ဘော်ကနေဆင်းလာခဲ့တဲ့နန်နိုကိုတွေ့ရမှာဖြစ်ပြီးလက်ဘက်မှာဂျိုးဒန်လန်ဖြစ်နေတဲ့ Sky ရှိကိုရောက်လာကသူမကဒီနေ့မှရောက်လာတဲ့ကျောင်းသူအစ်စ်ဖြစ်ကြောင်းသွားပြီးနောက်ဆက်နေပါတယ်။အဲဒီနောက်သိမ်မလို့ဖြစ်နေတဲ့ Sky ရဲ့ရှေ့မှာကြာနေတဲ့တည်တန်းစာကိုကောက်ဖက်လိုက်ပြီးတက်သေးဖို့လုပ်နေတာဆိုတော့မနှောက်ယှက်တော့ပါဘူးဆိုကလက်ထွက်လိုက်တဲ့အချိန်မှာပဲလက်ဘင်းအစ်ပြီးအတန်မထွက်နိုင်ဖြစ်နေတဲ့ Sky ကရုံးကန်အိမ်နဲ့ကယ်ဘေးပေါ်လှမ်းပြောနေတာကြောင့်ပြန်လှည့်လိုက်ပြီးကယ်ဘေးရမလားလို့မေးကဘေးမှာကြာနေတဲ့ခောက်သားတစ်ခုကိုကောက်ပြီးလှမ်းပစ်လိုက်ပါတယ်။အဲဒီနောက် Sky လည်းကျိုးကိုဖျက်လိုက်ပြီးလွတ်သွားတဲ့အချိန်မှာပဲမင်းကတကယ်ပဲနန်နိုလားငါမင်းကိုရှာနေခဲ့တာကြာပြီလို့ပြောကအာကုန်းတကြီးနဲ့ဖက်လိုက်ပြီးငိုချနေခဲ့ပါတယ်။နန်နိုကတော့ Sky နဲ့စကားပြောပြီး Sky ကနန်နိုကို block သွားတယ်လို့ပြောလိုက်ပါတယ်။အဲ့ဒီအချိန်မှာ Sky လည်းဇလန်းအစမှာသူ့ကိုစာပို့ခဲ့တဲ့ Girl from Nowhere အကောင့်ဟာနန်နိုအစ်စ်ပဲဆိုတာသိလိုက်ရပါတယ်။အဲ့ဒီနောက် Sky လည်းသူ့ရဲ့အားကိုးရာဖြစ်တဲ့နန်နိုကိုလက်ဆက်နှုတ်ဆက်လိုက်ပြီးဂျုံကိုလက်စားချဖို့တက်ဆက်နေလှုပ်ဆောင်ကြပါတယ်။နောက်နေ့မှာတော့လူမိုက်လေးဂျုံတရားစာသင်ခန်းထဲကိုလာခဲ့ပြီးသူ့ရဲ့ထိုင်ကုန်နေရာမှာအိမ်သာတစ်လုံးဖြစ်နေအောင်တွေ့လိုက်တာကြောင့်အဆက်ကွဲပြီးဒေါသထွက်နေရပါတယ်။အဲဒီနောက်အခန်းတနေရာကနေရက်ကြည့်နေတဲ့ Sky ကိုရန်သွားရှာလိုက်ပေမဲ့ဆီယာမကြတော့တာကြောင့် Sky နဲ့တက်တာရသွားပြီးဆီယာမကလည်းအကောင်လုံးကိုခုံမထိုင်ခန့်လိုက်ကဂျုံကိုတော့သူ့ရဲ့အိမ်သာမှာပဲထိုင်ခန့်လိုက်ပါတယ်။အဲဒီနောက်မှာကျောင်းသူအတတယောက်ကိုမိတ်ဆက်ပေးနေပြီးသူမကနန်နိုဖြစ်ကြောင်းပြောကဂျုံရဲ့စာသင်ကုန်ရှိကိုနေရာပေးလိုက်ပါတယ်။အဲဒီနောက်အစမ်းစာမေးပွဲဖြစ်ကြတဲ့အချိန်မှာစာမရတဲ့ဂျုံက Sky စီကအပြေလာတောင်းနေပေမဲ့ Sky ကမပေးဘဲလုပ်နေပြီးအဲ့ဒါကိုသိရနန်နိုကဂျုံရဲ့လက်ထက်ကိုစားတရွက်ထိုးပေးလိုက်တဲ့အချိန်မှာ
ဆီယာမကမြင်သွားတာကြောင့်လက်ကိုဖြန့်ပြခိုင်းလိုက်ပြီးဖမ်းလိုက်တဲ့အချိန်မှာတော့အဖြေစာရွက်မဟုတ်ပဲအီးပုံဘေးမှာရင်ကောင်းနှကောင်ဝင်နေတဲ့ပုံဆွဲထားတဲ့စာရွက်သားဖြစ်ပြီးအတိတ်ဘယ်ကတော့အီးပုံကအိမ်နောက်ကွက်မှာထိုင်နေရတဲ့ဂျုံဖြစ်ပြီးဘေးကရင်ကောင်းနှကောင်ကတော့သူ့နောက်လိုက်နှကောင်ရည်ရွယ်ထားတာပဲဖြစ်ပါတယ်။အဲ့ဒါကိုသိလိုက်ရတဲ့ကျောင်းသားတွေကဂျုံကိုလှောင်ပြောင်နေကြပြီးဂျုံလည်းလှောင်ရင်တနေကြမှာရှက်ပြီးတော့သွားထွက်နေကစကိုင်းနဲ့နန်နိုကိုလက်စားချေဖို့အတွက်အောင်းမွေးနေခဲ့ပါတယ်။ကျောင်းဆင်းတဲ့အချိန်မှာတော့သူ့ရဲ့နောက်လိုက်နှကောင်ကိုနန်နိုဆိုတာဘာလဲဘလို့ကောင်မလဲဆိုတာတွေကိုမေးခဲ့ပြီးတော့စကိုင်းရောက်လာတာကြောင့်လိုက်ဖန်းကပစ္စည်းတွေပြည့်နေတဲ့ဂရောင်တစ်ခုကိုခေါ်လာခဲ့ပါတယ်။ဂရောင်နဲ့ရောက်တဲ့အချိန်မှာတော့စကိုင်းကမတွေ့ရတာကြောင့်ဂျုံလည်းထွက်လာခဲ့ဖို့ပြောကလိုက်ရှာနေကြပြီးသူတို့နောက်ကနေဘလုံးတစ်လုံးလိမ့်လာလို့လှည့်ကြည့်လိုက်တာအရှိကိုပြန်လှည့်လိုက်တဲ့အချိန်မှာလေမင်းကျိုးတလန်းနဲ့တွဲလောင်းဖြစ်နေတဲ့လူပြဲရုပ်ကြီးတယောက်ပေါ်လာခဲ့ပါတယ်။ရုပ်တရက်လက်မခဲ့ပေမဲ့ဒေါ်လာတွေပြည့်နေတဲ့ဂျုံကစကိုင်းထွက်လာဖို့ပဲအော်ပြောနေပါတယ်။အဲ့အချိန်မှာဂျုံရဲ့နောက်လိုက်ထက်ကတယောက်ကဂျုံမင်းလက်ကဘာလဲလို့ပြောလို့ငုံကြည့်လိုက်တဲ့အချိန်မှာပဲဂျုံရဲ့လက်ကထရကပြည်ရထွက်နေရကြောင်းကျောင်းစင်ကမှာစေကူတာမှုခံရပြီးဆီယာမကဆေးထက်ပက်တီစီးပေးလိုက်ကတရေတမောအိတ်ခါလိုက်ပါတယ်။ဂျုံပြန်နိုးလာတဲ့အချိန်မှာသူ့ရဲ့ညာဘက်လက်ကမရှိတော့ပဲအဲ့ဒီနေရာမှာလူပြဲရုပ်ကလက်တစ်ဖက်ဖြစ်နေတာကိုတွေ့လိုက်ရခါချုံရိုးတွေကိုကက်ကြီးနဲ့ဖျက်ကြည့်ပေမဲ့ဖြတ်မရဖြစ်နေခဲ့ပြီးစတိုကန်မှာလာတွေ့ပါဆိုတဲ့စာရွက်ကိုတွေ့သွားတာကြောင့်နန်နိုတို့လက်ချက်ဆိုတာသိလိုက်ရပြီးစတိုကန်အောင်ပြေးရပြန်ပါတယ်။သွားနေရလက်မှာတခြားလုံးသူ့ကိုကြောက်ပါတယ်ဆိုတဲ့ចောင်းသားတွေရဲ့လှောင်တာကိုခံနေရပြီးဂျုံတယောက်လည်းသူ့ဘဝမှာအကြောက်ဆုံးဖြစ်တဲ့သူ့ကိုဘယ်သူမှမကြောက်ပဲလှောင်ပြောင်ခံရတဲ့အရာကိုကြုံတွေ့နေရပါတယ်။စတိုကန်ကိုရောက်တဲ့အချိန်မှာတော့အဝတ်စားတစ်ခုနောက်ွယ်ကထွက်လာတဲ့နန်နိုတို့ကိုတွေ့လိုက်ရပြီးတွေ့ချင်းမှာပဲနန်နိုကိုပြေးထိုးလိုက်ပါတယ်။ထိုင်ကုန်ပေါ်လဲကျသွားတဲ့နန်နိုကိုအဆက်မပြတ်ထိုးနေပေမဲ့၆ဝင်လက်ကအရောက်လက်တစ်ခုသာဖြစ်တာကြောင့်နန်နိုကတော့နာကျင်မှုတံမခံစားရပဲလှောင်ပြောင်နေခဲ့ပါတယ်။တချက်မှာနန်နိုကသတိမေ့ကြအောင်စောင်းလိုက်ပြီးဒါကိုတကယ်အထိနာသွားပြီးထင်နေတဲ့ဂျုံကသူ့ရဲ့နောက်လိုက်တွေကိုထုံးစံအတိုင်းဗီဒီယိုရိုက်ခိုင်းလိုက်ပါတယ်။ဗီဒီယိုရိုက်တဲ့ချိန်နန်နိုမဟုတ်တော့ပဲလူရုပ်ဖြစ်နေတာနန်နိုကတော့ဘေးမှာထိုင်ပြီးဂျုံကိုလှောင်နေခဲ့ပါတယ်။ဒေါသစိတ်ကငယ်တဲ့ရောက်နေတဲ့ဂျုံကနန်နိုကိုမရမကလိုက်ထိုးနေပေမဲ့နန်နိုကပတ်ပြင်းနေပြီးတချက်မှာတော့နန်နိုကရှောင်းလိုက်ခါဂျုံနဲ့လဲကျသွားခဲ့ရပါတယ်။နန်နိုကိုလည်းသူ့အဖေလိုမြင်အောင်လားကမင်းကခုအဆပြီးတကြောင်လုံးလှောင်တာခံရတော့မယ်ဆိုစကားတွေကိုမခံနိုင်ဖြစ်နေရပြီးငိုချင်းချကတော်တော့ပြီဖြစ်လို့သူ့အရှုံးပေးချောင်းတောင်းပန်နေရပါတယ်။နန်နိုကတော့နောက်လိုက်နှကောင်ကိုနင်တို့လည်းသူ့ကိုမုန်းနေကြတာပဲမလားလို့ဆိုကဗီဒီယိုဆက်ရိုက်ထားဖို့ပြောနေခဲ့ပါတယ်။အဲ့ဒီချိန်မှာစကိုင်းရောက်လာပြီးတလုံးတစ်လုံးကိုကောက်ခါသူ့ကိုတခြားလုံးနိုင်ကျင်လာခဲ့တဲ့ဂျုံရဲ့မျက်နှာကိုအဆက်မပြတ်ထုနေခဲ့ပြီးဂျုံရဲ့နောက်လိုက်တွေကလည်းဒါကိုဝမ်းသာအားရကြည့်နေခဲ့ကြပါတယ်။အဲ့ဒီနောက်သူ့ကိုလောက်ခဲ့တဲ့ပုံစံအတိုင်းသင်းနဲ့ပန်းကအနိုင်ရတဲ့ရတာကိုပြပြကြီးခံစားနေခဲ့ပေမဲ့တကယ်တော့ဒါစိတ်ကူးတက်တာဖြစ်နေခဲ့ပါတယ်။တကယ်တမ်းမှာစကိုင်းကသူ့ကိုအနိုင်ကျင့်ခဲ့တဲ့ဂျုံကိုလက်ကမ်းပေးလိုက်ပြီးငါဘဝမှာငါ့ကိုငါအမောဆုံးလူအဖြစ်မခံဘူးလို့ပြောလိုက်တာကြောင့်ဂျုံလည်းနောက်ရပြီးငိုကြွေးနေရပါတော့တယ်။အဲဒီနောက်စကိုင်းနဲ့နန်နိုနှစ်ယောက်တည်းခမောပေါ်မှာရှိနေကြပြီးစကားပြောနေကြကနန်နိုကနောက်ဆုံးအနေနဲ့သူမစီကဘာလို့ခြင်းလဲလို့ပြောပြီးအနမ်းပေးဖို့လုပ်လိုက်ပေမဲ့စကိုင်းကတော့ဖုန်းအောင်ထောက်ကဆက်ပြီးဆွဲလိုက်တာကြောင့်နန်နိုကလည်းသူ့စီကနောက်ဆုံးလိုချင်တာပုံတပုံမဲလာလို့ပြောကနန်နိုလည်းပြောက်ွယ်သွားပြီးဇလန်လေးလည်းပြီးဆုံးသွားခဲ့ပါတော့တယ်။နောက်တစ်ပိုင်းမှာတော့ main ကလေးတွေရဲ့စကတ်အောက်ကိုပုံရယူကနှာဘူးကျတဲ့ကျောင်းသားတွေကိုစုံမဖို့အတွက်ကျောင်းပြောင်းလာတဲ့နန်နိုကိုတွေ့ရမှာဖြစ်တာကြောင့်အပိုင်းနှစ်ကိုလည်းဆက်လက်ဆောင်ကြည့်ကြဖို့ပြောချင်ပါတယ်။